ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ကျပ်ပြပရောင်လှုပ်သားလာစာနှုန်း3440ကျပ်ပြင်ပပေါက်စီ3535ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ1582.5ကျပ်ပြပရောင်လှုပ်သားလာစာနှုန်း2586ကျပ်ပြင်ပပေါက်စီ2620ကျပ်ဥရောပဒရူရိုကိုစစ်ကောင်စီတက်မှတ်စီ2285.2ကျပ်ပြပရောင်လှုပ်သားလာစာနှုန်း3943ကျပ်ပြင်ပပေါက်စီ3846ကျပ်ထိုင်းတစ်ပတ်ကိုစစ်ကောင်စီတက်မှတ်စီ59.51ကျပ်ပြင်ပပေါက်စီ100ကျပ်မလေးရှားဒရင်းခစ်ကိုစစ်ကောင်စီတက်မှတ်စီ444.54ကျပ်ပြင်ပပေါက်စီ953ကျပ်ပေါက်သေးရှိပါတယ်ဖို့ပြပါငွေလဲလဲနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စဉ်36,56,800ကျပ်ပြင်ပပေါက်စည်း38,000ကျပ်15ပိတ်တစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စဉ်34,28,250ကျပ်ပြင်ပပေါက်စည်35,800ကျပ်ပေါက်စည်းရှိပါတယ်။ဖော်ပြပါရွှေစည်းနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစည်းနှုန်းတွေကတော့ဒီဇယ်လီတာကို2555ကျပ်ပရီမီယံဒီဇယ်လီတာကို2600ကျပ်အောက်တိန်92လီတာကို2865ကျပ်အောက်တိန်95လီတာကို2890ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစကောင်စီရည်ညွှန်းဈေး5250ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို15,000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်